ပီဂျီသွေးကူညီပေးရေးဖွဲ့ကဖွင့်လှစ်ထားတဲ့ပညာဒါနကျောင်းကကလေးသူငယ်တွေရန်ကုန်မြို့ဆွေးကုံဘုရားကိုနိုဝင်ဘာလ26ရက်နေ့ကလာရောက်ဖူးမြော်နေကြတာဖြစ်ပါတယ်အဒီလိုဖူးမြော်ရင်လူလူကောင်းတော်တော်ဆန်းစုကြည်အတွက်လည်းဆုတောင်းမေတ္တာပို့သကြကြတာပါပီဂျီပညာဒါနကျောင်းကကလေးသူငယ်တွေလေ့လာရေးအနေနဲ့ခုလိုလာရောက်ရမှာရွှေကုံဘုရားကိုဖူးမြော်ရင်မဟာဗုဒ္ဓဝင်ပြကန်းကိုလည်းဝင်ရောက်လေ့လာခဲ့ကြပါတယ်ကျွန်တော်အစီအစဉ်ဆွေးနွေးတော့ကျွန်တော်တို့ကြားပါပြီဒီကလေးတွေကိုကျွန်တော်ကဘုရားဖူးရင်လည်းဆိုတဲ့ရွေချက်ကလည်းကလေးတွေမှာတချို့အရန်နွမ်းပါတဲ့ကလေးငယ်တွေဆိုလို့ရှိရင်ဒီဘုရားတော်မှာမရောက်ဘူးကြောက်ဘူးပေါ့နော်ဒီရွှေကုံဘုရားတော်မှာဒါကလေးငယ်လေးတွေကလည်းဒီလိုမျိုးကျွန်တော်တို့ပြောပြလာတယ်နောက်တစ်ချက်ကလည်းကျွန်တော်တို့ဒီလိုရွှေတော်ဘုရားကိုဗုဒ္ဓဝင်ပြောင်းရမ်းနေကိုကျွန်တော်တို့ကပြပေးခြင်းအဖြစ်ဒီကလေးငယ်တွေတနေ့တစ်နေ့ဒီမိုင်းသားလေးတွေပို့ရှိလာမယ်။နောက်တော့အခုဆိုရင်ကျွန်တော်2ယောက်တန်းလေးတွေကျွန်တော်တို့သွားခိုင်းတယ်။သူ့အသင်းအဖွဲ့နဲ့သူ့အစုလေးတွေနဲ့ပေါ့နော်။အဲ့လိုမျိုးလေးဆိုတော့ကလေးတွေမှာလည်းကျွန်တော်တယောက်ယောက်ညီညီညွတ်ညွတ်နဲ့စုစုစည်းစည်းလေးဖြစ်လာတယ်။ကလေးသူငယ်တွေအခုလိုလေးလာမှုတွေပြုလုပ်နေတာတွေကိုဓပုံခိုးရိုက်တာတွေလည်းရှိနေခဲ့ပါတယ်။ဒါပေမဲ့ဒါတွေကိုကျွန်တော်တို့ကမဖြစ်စေချင်ဘူးဗျ။တကယ်တကယ်တောင်းဝင်ရှိလို့ရိုက်မယ်ဆိုရင်လာရောက်ပြီးပြောကြပါကျွန်တော်တို့တပုံလေးတပုံလုံးလည်းရှင်တယ်ကျွန်တော်တို့ကခွင့်ပြုမှာပါခွင့်မပြုနိုင်ကြလဲအကြောင်းမရှိဘူးအခုတော့အဲ့လိုမဟုတ်ဘူးဗျာဟိုနေရာကခိုးရိုက်ဒီနေရာကခိုးရိုက်ဆိုတော့ဒါမဖြစ်သင့်ဘူးဗျာအခုလိုအခြေအနေချိန်ကမျိုးမှာလဲကျွန်တော်စုံစမ်းကြည့်တဲ့အခါမှာအဲ့ပုဂ္ဂိုလ်ကဖျားရဲ့တပုံဆရာတပုံအဖွဲ့ကလည်းမဟုတ်ဘူးဒီအနာမိုင်းနေအနေနဲ့ပဲဒါမှမဟုတ်လဲသူ့စိတ်ဆန္ဒနဲ့ပဲမျက်နှာလိုမျက်နှာအနေနဲ့ဒီဆောင်ရွက်တဲ့ပုဂ္ဂိုလ်တော့မသိဘူးဗျာနာမည်ကတော့ဒါဥယေကျူလို့ခေါ်တယ်ဗျာဒါမျိုးတွေကိုတော့မဖြစ်စေချင်ဘူးဒီသက်ဆိုင်ရာရှင်လုံးများမှာရှိတဲ့တပုံအဖွဲ့စည်းတွေအနေနဲ့တားမြစ်စေချင်တယ်ဗျာအဲ့ဒီနောက်ကလေးသူငယ်တွေဟာကံတော်ကြီးပန်းချံမှာပါဆယ်ကလေးဆောင်ရင်နားယူပန်းဖြစ်ခဲ့ကြတာပါကလေးသူငယ်များစုဟာလမ်းပေါ်မှာလွေလေးနေတဲ့ကလေးတွေနဲ့ဆင်းရဲပြီးကြောက်ဆက်မတတ်နိုင်ကြတဲ့ကလေးငယ်တွေကိုဗီဂျီပညာဒါနကျောင်းကခေါ်ယူတင် जा ပေးနေတာဖြစ်ပါတယ်ဆောင်ရွက်တဲ့ဟာတော့ဒီလူရှင်ဇူးကတော့ကျွန်တော်တို့ဒီကလေးတွေထမင်းကျွေးဖို့ပြုဖို့တော့လုပ်ပါတယ်ကျွန်တော်တို့ကတော့ဗီဂျီကတော့ကျွန်တော်တို့ဈေးရောင်းနဲ့ပြလာတဲ့အမြင့်ငွေလေးတွေနဲ့ကလေးတွေကိုကျွန်တော်ကားငါပြီးတော့ကျွန်တော်တို့ကျောင်းပို့ပါတယ်ဆရာဆာမရတော့လည်းပြန်မှန်းပါတယ်ထမှန်ပြီးတော့လည်းကျွန်တော်ဒီအလူရှင်တွေရဲ့ဒါဟိုလာတဲ့ပုံမူတည်မြဲကျွန်တော်ကလည်းရမုံငွေလေးတွေရောင်းတဲ့ပုံမူတည်ပြီးတော့ထမှန်ပို့သွားဖို့ကျွန်တော်တို့ရှိပါတယ်ခင်ဗျာဒီကလေးငယ်တွေအတွက်ရင်ကျေးလိမ်မာမှုတင်တဲ့အပါဝင်အသက်မွေးဝမ်းကြောင်းနဲ့ဆိုင်တဲ့ဘာသာရပ်တွေကိုတင် जा ပေးဖို့အတွက်ပညာဒါနဆိုတဲ့အကြောင်းကို2012ခုနှစ်ဇူလိုင်လ18ရက်နေ့မှာဗီဂျီသွေးကူညီပေးရေးဖွဲ့ကဖွင့်လှစ်ခဲ့တာဖြစ်ပါတယ်ခင်ဗျာဘယ်လိုကုံလားသမီးကုံလားဘာတို့လဲဒီကုံလားဒီကုံလားကုံလားဒါတော့ကျွန်တော်ထည့်ပေးဒါတော့ထည့်လေ